ပရိသတ်ကြီးအားလုံးပဲမင်္ဂလာမနက်ခင်းပါရှင့်မိတ်ဆွေတို့အတွက်ကောင်းလို့ရွေးချယ်ထားတဲ့သတင်းတွေကိုကြီးညာပါတော့မယ့်ပထမဆုံးတင်ဆက်ပေးမှာကတော့ဒဝယ်မြို့ပေါ်တွင်ပြည်သူများကို VPN စစ်ဆေး၍ငွေတောင်းနေသည့်စစ်ကောင်စီတပ်သားများကိုတတိပေးဖောက်ခွဲတိုက်ခိုက်မှုစစ်သားတဦးသေဆုံးတနင်္လာရီတိုင်းဒဝယ်မြို့ပေါ်တွင်ပြည်သူများကို VPN စစ်ဆေး၍ငွေတောင်းနေသည့်အကြမ်းဖက်စစ်ကောင်စီတပ်သားများကိုတတိပေးဖောက်ခွဲတိုက်ခိုက်ရာစစ်သားတဦးသေဆုံးခဲ့ကြောင်းလောင်းလုံး PDF မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာသို့ပြောဆိုယနေ့ဇွန်လ18ရက်နေ့နနက်9နာရီခန့်တွင်ဒဝယ်မြို့လေကောင်ရှိအုတ်တားကြီးလမ်းစုံ၌မိုင်းတလုံးမော်တော်ဘီကယ်ဂိတ်ပေး၌မိုင်းတလုံးထောင်ထားခဲ့ပြီးမိုင်းလာရှင်းသည့်အကြမ်းဖက်စစ်ကောင်စီတပ်သားများကိုဖောက်ခွဲတိုက်ခိုက်ရာတဦးသေဆုံးခဲ့ကြောင်းဒုတိယမိုင်းတလုံးကိုအကြမ်းဖက်စစ်သားများကရှာဖွေတွေ့ရှိခဲ့ပြီးဖောက်ခွဲရှင်းလင်းလိုက်ကြောင်းသိရသူတို့မိုင်းလာဖြုတ်တဲ့အချိန်ကိုဖောက်ခွဲခဲ့တာအခုလိုတိုက်ခိုက်တာကမြို့ထဲမှာနေတဲ့ပြည်သူတွေကိုစစ်မှုထမ်းဥပဒေနဲ့အလိုမတူပဲစုဆောင်းတာ VPN အကြောင်းပြပြီးလမ်းစုံလမ်းခွာနဲ့ဂိတ်တွေမှာစစ်ဆေးပြီး၃သိန်းနဲ့ပြန်ထုတ်ခိုင်းတာတွေအတင်ရဲလာလို့ကျွန်တော်တို့မြို့ရင်းလှုပ်ရှားမှုလုပ်တာပါပြည်သူတွေကိုတော့ထုတ်ပြန်ချက်မှာပါတဲ့အတိုင်းအနေရမဖြစ်အောင်ကိုနဲ့မသက်ဆိုင်ပဲမတင်ကားစရာအထုတ်ပိုးတွေကိုသွားမထီးဖို့ဝေးဝေးကရှောင်ဖို့နဲ့စစ်ကောင်စီတက်ဆွဲရနေရာတွေနဲ့ဝေးဝေးနေဖို့ပြောချင်ပါတယ်ဟုလောင်းလုံးတွင်မှတာဝန်ရှိသူတဦးကပြောဆိုအဆိုပါတိုက်ခိုက်မှုကိုလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့လောင်းလုံးပကားကနှင့်ဒေါင်းညီနောင်စစ်ကြောင်းမှမြို့ပြပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များအနေဖြင့်စစ်ရေးပြင်းထန်များကိုအချိန်မရွေးတိုက်ခိုက်သွားမည်ဖြစ်ပြီးဒဝယ်မြို့ရဲလမ်းများပေါ်၌ဖြစ်စေစစ်ကောင်စီတပ်ဆွဲရာစခန်းအနီးဝန်းကျင်၌ဖြစ်စေမတင်ကားစရာမည်သည့်အထုပ်ပိုးမည်သည့်အိမ်မျိုးကိုမျကိုနှင့်မသက်ဆိုင်ဘဲတွားရောက်ထိတွေ့ကင်တွယ်ခြင်းမပြုကြရန်စစ်ကောင်စီတပ်သားများစစ်ကောင်စီတပ်ဆွဲရာနေရာများနှင့်ဝေးဝေးရှောင်ရှားကြရန်လောင်းလုံး PDF မှတာဝန်ရှိသူတဦးကအတိပေးပြောဆိုနတ်တလင်းမြို့နယ်တွင် PDF တပ်ဖွဲ့များကိုစုံစမ်းထောက်လန်းနေသည့်စစ်တပ်အတွက်အလုပ်လုပ်ပေးနေသူခင်မောင်ထေးပြစ်ခတ်ခံရပြီးတေဆပကိုးတိုင်းနတ်တလင်းမြို့နယ်တွင် PDF တပ်ဖွဲ့များကိုစုံစမ်းထောက်လန်းနေသည့်စစ်တပ်အတွက်အလုပ်လုပ်ပေးနေသူခင်မောင်ထေးကိုပြစ်ခတ်တိုက်ခိုက်ရာတေဆုံးခဲ့ကြောင်းနတ်တလင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဤနခါတပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်သတင်းဌာနထံသို့ပြောကြားယမန်နေ့ဇွန်လ16ရက်ည10နာရီခန့်ကနတ်တလင်းမြို့နယ်မကြီးပင်အောင်ဒုခကျေးရွာတွင်နေထိုင်သောအကျန်းဖက်စစ်တပ်အတွက်အလုပ်လုပ်ပေးနေသူခင်မောင်ထေးကိုတက်ရင်3800တက်ခွဲ1ဖိနခါတက်ခွဲ3နတ်စစ်တီတက်ခွဲတို့ပူးပေါင်းတိုက်ခိုက်ခဲ့ရာတေဆုံးခဲ့ခြင်းဖြစ်ကြောင်းပစ္စည်းတွေပါတွေတော့ထွေထွေထူးထူးသိမ်းဆီးမိခဲ့တာမရှိပါဘူးစကားတွေနဲ့ဆက်သွယ်ထားတဲ့မှတ်တမ်းအချို့ပဲတင်စီလာခဲ့တာပါအိမ်ထဲဝင်ဖမ်းပြီးခေါ်ထုတ်ရှင်းလင်းခဲ့လိုက်တာပါနှက်ဆက်တွဲစစ်ကြောင်းတွေဘာတွေထိုးလာတာမျိုးမကြားမိသေးပါဘူးဟုနတ်တလင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တီးရခါတပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်သတင်းဌာနထံသို့ပြောတေဆုံးသူခင်မောင်သေးသည်တော်လန်ရေးရဲဘော်များ၏တွာလာလှုပ်ရှားမှုများတည်နေရာများကိုစုံစမ်းထောက်လန်းကာအကြမ်းဖက်စစ်ကောင်စီတပ်ထံပေးပို့ခြင်းတို့လုံဆောင်နေသဖြင့်အကြိမ်ကြိမ်တတိပေးခဲ့တော်လဲလိုက်နာခြင်းမရှိသောကြောင့်ပြစ်ခတ်ရှင်းလင်းရခြင်းဖြစ်ကြောင်းအတိပေးထားသည်စစ်မှုထမ်းဥပဒေအကောင့်ထယ်ပေါ်စေရန်လူငယ်များကိုအတင်းအာရမစစ်သားစုဆောင်ခြင်းပြည်သူများလွတ်လပ်စွာခရီးသွားလာခွင့်မရအောင်ပိတ်ဆို့ခြင်းအကြောင်းမျိုးမျိုးပြန့်ငွေတောင်းခံခြင်းမိမိပိုင်ဆိုင်သည့်ဖုံးကိုပင်လွတ်လပ်စွာအာသုံးပြု၍မရခြင်းများဖြင့်ပြည်သူလူထုအပေါ်အမျိုးမျိုးဒုက္ခပေးနေသည့်အကျန်းဖက်စစ်တပ်ကိုဝေးဝေးမှရှောင်ကျဉ်၍ပေါင်းတင်းဆက်ဆန့်ခြင်းအထောက်ပံ့ပေးခြင်းနှင့်အတူခရီးသွားလာခြင်းများမပြုလုပ်ကြရန်နတ်တလင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတိုက်တွန်းနှိုးဆော်စစ်အာဏာရှင်စနစ်အပြီးတိုင်ချုပ်ငြင်းရေးနှင့်ဖက်ဒရယ်နိုင်ငံတော်တစ်ပေါ်ထွန်းလာသည့်အထိအကျန်းဖက်စစ်တပ်နှင့်ဒေါက်တိုင်မန်သမ ्या ကိုဆက်လက်တိုက်ခိုက်ချေမှုန်းသွားမည်ဖြစ်ကြောင်းနတ်တလင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PX တပ်ဖွဲ့မှတာဝန်ရှိသူတဦးကဆက်လက်ပြောဆိုသည့်ထဝယ်မှာကင်းပုံးဝှက်ဖို့လာတဲ့စစ်ကောင်စီတပ်ကိုပစ်ခတ်တိုက်ခိုက်ရာရှေ့ရောက်သည်တနင်္လာရီတိုင်းထဝယ်ခရိုင်ထဝယ်မြို့နယ်ရေးထဝယ်လမ်းမိုင်းတနေရာမှာကင်းပုံးဝှက်ဖို့လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုပစ်ခတ်တိုက်ခိုက်ရာရှေ့ရောက်သေဆုံးသွားတယ်လို့ Delhi Guerrilla Revolutionary Force ကထုတ်ပြန်
ยีทาวเวลันไม่ดีอาสหาเจียวเน่มองเมชังเจียวอาจาตราผิวนี้มาสงลาเซงอาเยกะกิมบงลาวเดจัมเพสตาริโกตอลันยีเตตุยกะนายวัชชาบีนี่เจงตัวยาวพิเคตไตไคเคพิเคมูอัตรินสกังสีเตตาเชียวเตซงบีปีดูกาเวยีปูวังเพื่อที่ใครไม่ชีความสิ้นแรงเกเรลูตียาบะเอริไตไคมูโกเดวิ กราฟต์เวมิวเน่ปีดูกาเวย์เปียวจ้าเตพเวทเวปากะฮะโอเซจังยีพิวมิวเน่ปะอากะฮะตัวทเวมิวตาลุมยาวยีเตมโรอิปอพเวรูปูบองลูซองเคเรลูตียาบาร์เรมิวรีก็เกรย์แลนฮองเบกุสกังซีกะตาเวปีลันเนจีรีเน่ยันตันกิมบีเน่มิวรีมิวอันนี้กะ ก็เกรย์มิวรีแลนฮองเบกุสกังซีเตกะตาเวปีลันเนจีรีเน่ยันตันพิคแคมูรีลูเคเรลูมีเพียงแต่ดีมีตัวแทนกะตียาสงลาเซชาวเยนยาไปมาสกังซีเตตุยกะฮองวิซารีเน่อเวก้าเน่ต้องลงสตูกะพิคแคเคราพิบีมาจากคณะสุดลูลันเนจีพิคแคมูรีชินีเรลูตียาอังเซียสจังลูนั่นเมเปทาร์เรอาณาเต็งสกังซีเตกะ ยาวรีมิวกูเตปูโจซานีราบะแต่เงินยีนาวที่ดาวมาดูไหนดีบ้างเชื่อเสมอดูไหนน่าจะอเวก้าเน่และเนจีเน็บจิตาทรงต้องผิวบีปงดีชาราเรมาจากคณะลงนี้เลยรวมยีเบียนโดนเลยเตปเวอเวนเตียวกะมังกูเปียวยาตนาอีเล่ากะฮองเวซานเน็บจิตาที่เบก้าเลยที่กองเลยตนาเน่แลนจางเลยมาสองบีไปสู้ได้แค่นี้รออเชนีมหันเบอเวก้า ดาวิปีลันเนจีรีเน่ยันตันพิคเคเคราพิเมลูอัตบาเยบอกะสับอาณาติงสเตฮะองเซียสิจาวนเมเน่นั่งเงินอสินสิเซียพิโดนาตังโจตเชากาเน่ยาวรีมิวกูเตปูนิลันบังซงเน่โจซานีราพิบาร์เร่ดาบิเม่ตลาดเนียสกังซีเตตุยเปลี่ยนเปลี่ยนยาดลูองเซียสิจาวมาปาลาเร่สตาร์ดโชกาเล่แลมาเร่ทวีราเรชินีเรลูมีเพียงแต่ยิมยิ่งดุยแทงกะตียา สลิมยูเนมูยงกูสลิมปากกาปากกาและเปียบงเนปิกมาคุยได้สลิมยูเนกะจัมพัสเซกองซีและเอาแคมยูเนมูยงกูและเปียบงเนปิกแค่ได้แค่เคเรลูปีดูกาเวย์เตปเวสลิมปากกาสลิมกะทุกอย่างมาจัมพัสเซกองซีเอสลิมยูเนมูยงฮะไม่ยอมกันเนสตัวยีปงมารีเนปีดูลูลูลงจงเยกูที่บ้านน้องเชบีเมื่อเนสเซนีราจังและเปียบงเนปิกแค่ได้แค่บีตีเบียร์พิเตลูปากกาสลิงกะสุ อคูไดไคมูฮาสลิมยูเนมูยงกูดูดีอาเจงพีไดไคเคราพีปีดูเรียบบอมาเตียร์เรไม่อานารีทูปีเลเบลโลกายนี้เลยสกังซีเอเยนิอารีกูโดนเลี้ยพ่อเนเน่ลงวันและเต็มคันบุรุปะกะสลิงกะทุกเปียนท อเมริกันกะดันนัทเอาเนเซลีเนดเดโมคราซีอวอร์ดเวมานักลูกคุณยี่วันจี มิวดานิโยเยโซยาลูคุนเยสัญญาวันจีอวังมิวเมงกาอเมริกันบีรังซูมาสงลาเซลียกะจิมบับวีโลเดนแนชชั่นแล ลอินดอมเมนต์ฟอร์เดโมคราซีเยเนปาลเลคันนาเนตเนทาวเนเซลีเนดเดโมคราซีอวอร์ดเว